ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှပြဲကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ဒီတစ်ခါတော့မပူတုတို့အမှန်တွေနည်းနည်းတော့ပြောတတ်လာပါပြီတဲ့။နားဆင်ပေးကြည့်ပါဦး။မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်ဒိတ်ခါရောမြင်ကွင်းနေဖြစ်ပြီးတော့တမန်ကလုံးမှာအိုးပြေးအေးပြေးအိုးမဲ့အေးမဲ့ပြီးသွေးရောအိုးတောင်းနေနဲ့ပြေးလွှားနေကြရတယ်လို့ဒီလိုတွေဒုက္ခနဲ့ရောက်နေတယ်လို့နိုင်ငံဝင်တွေဆိုလို့ရှိရင်လည်းဘေးကျန်နေတဲ့ဖြစ်နေကြတယ်ဒီလိုပဲတမိသားစုဝင်နေမော်လိုကျော်ရဲ့တပ်ဖွဲ့ဝင်နေဂျန်နီသားစုဝင်နေဆိုလို့ရှိရင်လည်းသူတို့တွေအိတ်ကောက်ခြင်းမအိရာစားကောက်ခြင်းမအစားရအန်ဒီရဲ့ဘောင်းစုံနဲ့တိုင်းကြီးကပျက်စီးယိုယွင်းနေတဲ့အချိန်နဲ့မြန်မာတနိုင်ငံလုံးဒီစတေ့ကြီးဖြစ်နေတဲ့အချိန်မှာစစ်တပ်ကြီးကဘာလုပ်နေလဲကျွန်တော်တို့အားကိုးနေတဲ့နောက်ဆက်ကအစိုးရကြီးဘာလုပ်နေလဲဆိုပြီးကျွန်မမြဝင်တဲ့တဲ့ကိုကြည့်လိုက်တယ်မြောက်ရီတဲ့ကိုကြည့်လိုက်တော့ဗာတွေ့ရလဲဆိုလို့ရှိရင်တက်မတော်ကာကွယ်ရေးဦးစီးချုပ်ဒါကြီးရည်လေးတက်မတော်ကြီးရည်လေးအလေးမပြန်ဘဲမယောင်နာရီကိုစီလူးကြတာလူးကြတာစီရီစေးကြီးနဲ့စီရီစေးကြီးကဘာရည်မယောင်နာကိုစီမလူးနဲ့တက်မတော်ကြီးရည်လေးအလေးမပြန်ဘဲလို့တက်မတော်ကြီးရည်လေးကာယပလပြန်ဘဲလို့တက်မတော်ကြီးရည်လေးဗောလီဘောပြန်ဘဲလို့ပိုက်စော်ချင်းပြန်ဘဲလို့နိုင်ငံတော်ကာကွယ်ရေးတဲ့စစ်ထဲကိုဝင်လာတာနိုင်ငံတော်ကာဘုတ်ကတက်မတော်ရဲ့ဝင်လာတာအုပ်ဖုပ်ကဝင်လာတာမဟုတ်ဘူးအားကစားလို့ပို့ဝင်လာတာမဟုတ်ဘူးနိုင်ငံတော်ကာကွယ်ဖို့တက်မတော်ဝင်လာတာမွေးမြူရေးလို့ပို့မဟုတ်ဘူးတက်လယ်မှာကောက်ရိပ်ဖို့မဟုတ်ဘူးဒီအချိန်မှာနိုင်ငံတော်ကာကွယ်ရေးတရားဥပဒေစိုးမိုးရေးအတွက်အရေးကြီးတာဘာမှမရှိဘူးနိုင်ငံတော်တည်ငြိမ်မှနိုင်ငံတော်အေးချမ်းမှတရားဥပဒေစိုးမိုးနိုင်မှအခြားသောကဏ္ဍတွေလုပ်လို့ရမှာဒီထက်အရေးကြီးတာဘာမှမရှိဘူးဒီအချိန်မှာဘယ်ညမှကြီးလာတက်မတော်စစ်စခန်းတွေတိုက်ခိုက်ခံရပြန်ပြီကိုနေရမှကြီးလာတက်မတော်စခန်းတွေအသိပ္ပတ်ခံရပြီခံရမှာပဲလေဒီတက်မတော်စခန်းနေလုံးကျော်ရဲ့ဂိတ်စခန်းနေသွားစစ်ရေးပြေးသွားတဲ့တက်ခတ်ရေးစွန့်ရေးပြေးသွားတဲ့စစ်သားကလက်ချိုးရည်လိုဆက်ရောက်မပြေဘူးကျန်တာတွေကရဲတွေနဲ့ပြည်သူစစ်တွေပဲရှိဒါဆိုရင်စစ်ရေးပြေးသွားတဲ့တက်ခတ်ရေးစွန့်ရေးပြေးသွားတဲ့စစ်သားတွေဘယောက်နေလဲလို့ကြည့်လိုက်ဟိုတိုင်းမူတိုင်းဝင်ကြီးချုပ်ဖလားလို့ဝင်ကြီးချုပ်ပိုင်ပွဲလို့အလေးမပြိုင်ပွဲလို့ပိုက်ချော်ချင်းပြိုင်ပွဲလို့မယောင်ရအောင်စီလူးနေကြတယ်ဒီကြားတဲ့အရှိပြေကျမတို့ကကြံဖန်ပြီးတော့ဟာငါတို့ဒီစစ်တပ်ကတို့ရ DSA ဆိုတာကအရှေ့တောင်အာရှအာဆီယံဆဲနိုင်ငံမှာဘယ်ရီကအနီအောင်စောင်းနိုင်တဲ့တခုတည်းသောစစ်တပ်ကတို့ကြီးကကျမတို့ဘောမကြီးကကြံဖန်ပြီးခုံယူရတာ DSA ဆိုလို့ရှိရင်လေနော်ဘယ်ရီကအနီအောင်စောင်းနိုင်တဲ့အာဆီယံမှာတခုတည်းသောစစ်တပ်ကတို့ဖြစ်တယ်သို့တော့အဲ့ဒီစစ်တပ်ကတို့ရှင်ပြီးတခုမှမ2ပွင့်3ပွင့်တင်ပြီးဘာလုပ်နေလဲဖုတ်ဖုတ်နေရတယ်စစ်ထဲဝင်လာတာနိုင်ငံတော်ကာကွယ်ဖို့ဝင်လာတာအုပ်ဖုတ်ဖို့မဟုတ်ဘူးတက်လေမှာကောက်ရိုက်ဖို့မဟုတ်ဘူးမွေးမြူရေးခြံလေးမှာစက်ပဲဘဲကိုကောက်ဖို့မဟုတ်ဘူးငားစာကျွေးဖို့မဟုတ်ဘူးနွားစာကျွေးဖို့မဟုတ်ဘူးနိုင်ငံတော်ကာကွယ်ရေးတဲ့အရေးကြီးတာဘာမှမရှိမယောင်နာတွေစီလူမနေနဲ့စီရင်စည်းကြည့်တယ်အလာပါတာလာပါကြီးများတော့ကိုချာတူးလန့်တာပဲသတင်းတွေကိုကြည့်ရတာကိုအကုသို့များတော့သတင်းကြည့်ချင်းစိတ်ကိုမရှိဘူးနိုင်ငံတော်ကာကွယ်ရေးတဲ့ဘာမှရေးမကြည့်ဘူးကျမတို့လူချင်းတာကကျမတို့လူချင်းတာဘာလက်နဲ့တွေတုံးနေလဲဆိုတာကျမတို့ပြည်သူတွေမလူချင်းဘူးဘာလက်နဲ့ပဲတုံးဘုံဒုံးမဲ့တုံး